ဘုံတော်အစုံအဖုံဘုံမဟာဘလောက်ကြည့်အောင်ကြည်မာလေဆိုရင်ရေပြာလို့မကုန်ပြောပြာလို့မကုန်နိုင်လန်းအောင်ဆရာတော်ဘုရားလေးစားကြည့်ရတဲ့ရွှေပြည်ဒိုင်းကြီးရဲ့သဘောထားဝင်းနေရတာယုံဆရာတော်ဗရဏမူနေလာဘိဝန္တာတိတက်တော်58နှစ်ဧခါတော်58ဝါအရာ986ခုနှစ်လေယုန်လာဇာ33ရက်ဇကွေရဲ့6လ2024ဘုသူနေ့တွင်ယုတ်တရက်ဘဝနတ်ထံဆံလုံသွားကြောင်းဇတိယတဲ့ပြည့်များစွာစေနှလုံးတုံလုံးကြီးကြည်ခွေရပြီဝိနေမိတာယုံဆရာတော်ဗရဏမူနေလာဘိဝန္တတိစာပေအင်းများကျူးရှုထမြက်သည့်ဆရာတော်ဖြစ်၍ပထမကျော်သာသာအဓမ္မစရိယဧကမဟာကဏဝဇကပါတိတာဧကမဟာတတ္တမဇောတိကဒဇဧကမဟာပန္တိကစာတော်ဝေဒုဘုံဒုညာစက္ကပူဇော်ခြင်းခရရတော်ဆရာတော်ဖြစ်ပါသည်ဆာရှသာတင်အရှင်သူများများအတွေ့ကျေးဇူးများလာတော်ကျမ်းပေါင်းများစွာကိုပြုစုသွားသည့်အပြင်ဒါယကာဒါယကာမများအတွေ့လည်းဓမ္မသုတများရရှိစေရန်ကျမ်းသာများကိုလည်းဤသာစီရင်သွားသောဆရာတော်တပါးဖြစ်ပါသည်ဝိနေမိတာယုံဆရာတော်ဘုရားကြီးသည်ဒိုင်းဒေသကြီးသံဃာနာယကအပွဲရွှေကြီးဂျိုးတော်ဆောင်နိုင်ငံတော်ဘူတန်ကဝန်ဆောင်နိုင်ငံတော်ဝင်းကြီးတို့နိုင်ငံတော်သံဃာမဟာနာယကဟူသည့်နိုင်ငံတော်ဆိုင်ရာသာသနာတော်များကိုထမ်းဆောင်ခဲ့သလိုရွှေချင်းဂိုင်းကြီးတွင်လည်းရွှေချင်းဏိကာယဂိုင်းတော်ဆောင်နာယကရွှေချင်းဏိကာယဘိုလ်လုံးမှုဆောင်စားသောတော်များကိုလည်းထမ်းဆောင်တော်မူခဲ့သည့်ဆရာတော်ကြီးဖြစ်ပါသည်ခင်ဗျာဆရာတော်ဘုရားကြီးရဲ့ကိုယ်တော်များကိုဆရာတော်ဘုရားကြီးရဲ့ကျူးကျွန်တဲ့မြူများကိုရွှေကျင်ဂိုင်းလုံးဆိုင်ရာဘူဌာနာကြီးကရှိမမဆုံးဖြစ်ခဲ့ရတာပါဗျာဝိမေရိကာယုံဆရာတော်ဘုရားကြီးဒီပေကူမြို့ချက်ခဝိုင်းကျောင်း၌၌တိုက်ချက်ဇာချဘုလိုကြီးဖြစ်၎င်းဝိမေရိကာယုံကျောင်း၌ကြီးအာရာမသမုဋ္ဌာဘကဦးစီဗရဏနာယကဖြစ်၎င်းစာတင်ပေါင်းများစွာကိုပရိယတိစာပေများချဖို့ပေးခဲ့သည်ဖြင့်ထောင်ပေါင်းများစွာသောပညာရှင်တို့ကိုမွေးတုပ်ပေးခဲ့သောဆရာတော်ဖြစ်ပါသည်ထို့ကဲ့သို့အဘယ်ဘက်ကကျူးကျွန်တည်နေ၍သာသနာအတွက်နိုင်ငံတော်အတွက်အလွန်တော်ကျေးဇူးများခဲ့သောဝိနေမိတာယုံဆရာတော်ရွှေကျင်ဏိကာယဘုံအလုံးမှုဆောင်အဖွဲ့အစည်းဝေးတို့ကြွားရောက်လာရင်းမမျောလင်းလဲယခုလိုရုပ်ပရက်တဘောဝနွန်သားကြီးတို့ရွှေကျင်ဏိကာယဘိုလ်ဌာနဆရာတော်များမှနှမျောတာတာဝမ်းနဲ့ကြည်ပွေးရသလိုတတိုင်းပြည်လုံးကလည်းယူကြုံမရကြည်ခွဲဝမ်းနေခြင်းဖြစ်ရပါသည်ခင်ဗျာရှင်ပြန်ကြလို့ရဲ့သဘောထားပါခင်ဗျာဇရောဘုရားကြီးရဲ့ဥဒ္ဒဇယုတ်ပလတ်တော်များဟာအာဒီမအဓိဇာပနာဒီပူဇော်တဲ့အချိန်မှာဇရောဘုရားကြီးရဲ့ဆရာရည်တစုဖြစ်တဲ့ကျိုက်ပြီးတော်ရဇရောဘုရားကြီးကနေပြီးတော့ပြာရှင်လူသူအားလုံးနေရာယူမတ္တယလက်အုပ်စီ၍တန်ကြိုင်သုံးောက်ရွတ်စု
ပူဇော်ရန်ဖြစ်ပါလို့ဗျာရှိရကြတာခဏလေးခိုက်ပြီးလဲပါနော်ဟုတ်ကိုရှိရှက်ပြလို့ရအောင်လုပ်ပါနော်ပြန်ပြန်လုပ်နေကဲအလုံးကြီးလေးပြတော့လိုက်ဆိုရအောင်နမောတေဝိနာစေညာနမောတေကုရိတော်ဓမ္မာနမောတေမဟာဝိယာနမောတေအရှင်ဘုမေတာပါကြည့်ရှုပူဇော်ပေးနိုင်ပါရန်ဗန်ကြားအပ်ပါတယ်။ဘုရားကအရှိဘကသတ္တနာလေးကပရိသတ်နဲ့ညီညွတ်နေပါတယ်။ပရိသတ်များဆရာဘုရားကြီးကိုအန္ဒီမအဂ္ဂိသာဗနာမိပူဇော်နေပါ၏။ဆရာတော်သားတော်ရှင်ဒီနေ့ကနားလေတောင်းနေလည်းကြွားရောက်ပြီးတော့မှအနည်းဆုံးမှကြည်ညိုလို့ရပါတယ်ဗျာ။Thank you.